ကျွန်တော်ဩကနာကုဆုံးမချင်းမြေမှာဖြစ်ပါတယ်ခင်ဗျာဒါတော့ဂျင်းစီအသေးသားများစတမချင်းများနှစ်ပတ်လည်ပြိုင်ပွဲကြီးရဲ့အကျုံးမဲ့ပထမတကွန်းဆိုင်ဆုရှင်ဖြစ်ပါတယ်လက်ခောက်တမ်းများအားပါးတဲ့အချင်းမြေပေးပါဦးရှင်ဟုတ်ကဲ့ပါဆက်လက်ပြီးတော့ကျွန်တော်တို့ဖိုးကြီးတို့မျိုးစစ်ပိုင်ရဲ့ဒီပြောမြင့်တင်ဆက်မှုနဲ့အတူကျွန်တော်ကန်ဆမ်းမဲတွေနိုင်မှာဖြစ်ပါတယ်ခင်ဗျာ ကန်ဆမ်းစီစဉ်နိုင်ဖို့အတွက်ကိုကွန်ပျူတာပေးပါကျွန်တော်ဝိုင်းတွေကိုကျွန်တော်လာခဲ့ပါမယ်။နေရာနေချင်းမြင့်နေလင်းသောင်းနဲ့အလက်ထရောနစ်ဘောက်၃ခုမဲဖောက်ပေးပါမယ်။လင်းမပေးပါဘူး။ဒါကလည်းနေပြီလား။ဘယ်လောက်ချောင်းလဲ။ဟုတ်ကဲ့။အခုကနေစပြီးတော့လိုက်ပေးပါမယ်။ ဦးသူရိုင်ဝင်းရှင်ပါတော့လားဦးဆန်းဝင်းအောင်တို့အဖွဲ့ခင်ဗျာဦးသူရိုင်ဝင်းပြန်သွားပါပြီဟုတ်ကဲ့လေးသောင်းနဲ့အလက်ထရောနစ်ဘောက်၃ခုအတွက်ဖြစ်ပါတယ်ဟုတ်ကဲ့ဟိုသာကျွန်တော်ဟိုစခင်းနဲ့ဂျပန်နဲ့ချမ်းမြန်ဦးအောင်ကြီးကနေပြီးတော့ဂရင်းဂျက်ကက်လဲပြီးတော့ဝစ်ပေးရမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာဟုတ်အောက်ရမှုပြလိမ့်ဂရင်းဂျက်ကက်အစီအစဉ်ရှိပြီး
วิญญาณเสียไอ้เหมียวครับเนี่ยโอเคมาครับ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 คร
ne patama dagon sai su shin phit par de lakhaw tan mya a ba le ya chin nit le ba shin okay ma selan pi no chon lo di phoe yi ro music ban ye di pyo mi tin sat mu ne atu chon kan san me ri nai ma phit par de kya kan san me si shin nai pho twa ko khum pyu pe ba chon lo wine ni ko chon lo la kae ba me okay ma mi bi ne tamari gmg a thing of the time usu le jesus tin ma le suriya ro de kae ko jin khon sai lou sha song ဒီမှာဆိုရှင်ရဲ့ဥသောတန်ဦးစရထားစုဦးရဲ့မြင့်တတိယစုဦးနေလင်းဒုတိယစုဥသောရနာပထမစုဦးကျကျော်ဝင်းဖြစ်ပါတယ်
တယောက်ချက်မှနေတယ်တတိယဆုခုနှစ်လင်းတတိယဆုခုနှစ်လင်းမှခင်ဗျာခုနှစ်လင်းကတော့မိုက်နေတာဒီနေ့ဘောဘူးစတော့ကူရတော့ဦးရဲ့မြင့်ဖြစ်ပါတယ်ဦးရဲ့မြင့်ကိုကပ်ကူပဲမရှိနေတာအဒီသင်သားများနဲ့ဘဏ္ဍာရေးတွေနဲ့ဓာတ်ပုံရိုက်ပါမယ်ဒီကေပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဘဏ္ဍာရေးအလိမ်မှာရက်ပေးပါနောက်ထပ်ကျမတို့ရွှေဘောဘူးစမြောင်းထပ်ပြီးတော့ချင်းမြင့်ပေးချင်ပါတယ်ဒီကနေ့ချင်းမြင့်နဲ့4000နဲ့ electronic box 3ဘူးကိုမဲဖောက်ပေးပါမယ်Okay. အခုကောင်းနေစပြောင်းနိုင်ပြပါမယ်။ဥတရိန်ဝင်းဥတရိန်ဝင်းရှိပါသလား။ဥစံဝင်းအောင်လို့အဖွဲ့ခင်ဗျာ။ဥတရိန်ဝင်းပြန်သွားပါပြီ။ Okay. 4000နဲ့ electronic box 3ဘူးအတွက်ဖြစ်ပါတယ်။ရှိပါလေဥတည်မြင့်4000နဲ့ electronics box ယူခဲ့ပေးပါရှင်4000နဲ့ electronic box ဆူရပေးပါမယ် electronic box တော့ဘူးဥတည်မြင့်ပထမဆုံးပေါက်သွားပါပြီဥတည်မြင့်ကိုတောင်းပြီးတော့ပေးပါမယ်ခဏလေးပါဦးစုံရဲနိုင်ဦးစုံရဲနိုင်ရှိပါလေဦးစုံရဲဘောင်းစတော့ဘူးပြီးလို့ရှိရင်၄ဒိန်9000နဲ့ဂျက်ကင်အိတ်ကုန်တလုံးပဲဖောက်ပေးပါမယ်၄ဒိန်9000နဲ့အတွက်လူကြီးမင်းတို့ကမဲနိုင်ပေးပါဦး၄ဒိန်9000နဲ့ဟုတ်ကဲ့၄ဒိန်9000နဲ့ဒါပြီးကိုโอเคค่ะ congratulations มาเอกงก็หอมมาป่ะดิฉันไม่ได้อยากเพิ่มไหนรู้สิแล้วก็เตี้ยขอตัวไปป่ะแล้วเทรนจมูกสายแก่ดิซีคุณเต็งยวนน่ะสายแก่ยาหอมมาปะท่าเลยคราวนี้ซี้เปลี่ยนอยู่มั้ยคุณเต็งยวนน่ะโจไข่ป๊อกบ่ตีเนี่ยดูต้าไม่มาอูเด้နိုင်ပါ။တော့နိုင်မယ်ကိုအောင်နိုင်မယ်ကိုအောင်နိုင်။ဟုတ်ပြီ။ဝမ်းတန်းဆိုင်ရဲ့ရေကင်းပါစီ။ဒီစီရဲ့ကအပြည့်ဆုံးဒုတိယဆုပါ။ကိုရှင်ဆန်အောင်တော်လေးချုပ်ပြီးတော့တစ်ခါလေးစီပြန်ရောက်ပါမယ်။ကိုရှင်ဆန်အောင်တို့လက်ခံတမ်းများချစ်ပြပေးပါဦးရှင်။ကဲကိုစီအိုင်နိုင်ပြီ။ဒါတော့ကျမတို့စေသိန်းတန်းဂေါ့ဆက်ဆက်စီယောစေသိန်းနဲ့ဂေါ့ဆက်ပါဒါနောက်ဆုံးပါဦးကြီးကြီးလွင်ဦးကြီးကြီးလွင်ပြန်သွားပြီဟာကိုစီအိုင်ကြိုင်တော့ကင်မရာမန်ထင်များတင်ပေးပါကျမတို့ဥက္ကဋ္ဌကိုရာနဲ့ချင်းပြတော့ဒီနေ့အမြင့်ဆုံးဒုတိယဆုအဆိုင်ငယ်ဆုရေးလို့ပြန်ပါသွားဖြစ်ပါတယ်အောက်ကိုညီလေးအောက်ကိုလိုက်ဟောကိုကိုအောက်ကိုစီမောတက်ပြီးတော့စေသိန်းတန်းဂေါ့ဆက်လက်ဆက်ပေးပါလို့Oh, my God.
Thank you.